ရှမ်းပြည်နယ်အရှေ့ပိုင်းကျိုင်းတုံမြို့ဝန်ဆန်အခါရွာမှာတောင်ကြရေကျမှုကြောင့်လင်မယား2ဦးတောင်ကြရေနဲ့မျောပါပြီးသေဆုံးခဲ့တယ်လို့ဒေသခံတွေထံကသိရပါဗျ။ဩဂုတ်လအစောပိုင်းကမိုးအဆက်မပြတ်ရွာသွန်းတာကြောင့်ကျိုင်းတုံမြို့နယ်မှာရေကြီးနှိမ့်ညွတ်မှုတွေဖြစ်ပေါ်ခဲ့ပြီးကျိုင်းတုံမြို့နယ်ရန်ခအုပ်စုဝန်ဆန်အခါရွာမှာတောင်ကြရေများလာပြီးဩဂုတ်23ရက်မနက်တနားရီခန့်ကဥယျံနောင်နဲ့ဇနီးဖြစ်သူဒေါ်ဖူးမြောင်တို့ရဲ့ထရန်ကာနေအိမ်ဟာတောင်ကြရေနဲ့မျောပါသွားခဲ့ပြီးအိပ်ပျော်နေတဲ့၎င်းတို့နှစ်ဦးလုံးနေအိမ်နဲ့အတူမျောပါသွားခဲ့တာဖြစ်တယ်လို့သိရပါတယ်။ဒါကြောင့်ကုညီကယ်ဆယ်ရေးအဖွဲ့တွေကရေလန်းကြောင်းတလျှောက်လိုင်းလံရှာဖွေရာဥယျံနောင်နဲ့ဒေါ်ဖူးမြောင်တို့ကိုတေဆုံးလျက်တွေ့ရှိခဲ့ရတယ်လို့သိရပါတယ်။၎င်းတို့မှာသားသမီး6ဦးရှိပြီးသားသမီးတွေကအဖိုးအိမ်မှာသွားအိပ်ခဲ့ကြတဲ့အတွက်လွတ်မြောက်ခဲ့ကြတယ်လို့သိရပါဗျ။ဒါအပြင်ကျိုင်းတုံမြို့ခိုခိုရွာလွိုင်းမွေလန်းနဲ့တိကုရုံတို့မှာရေကြီးနှိမ့်ညွတ်တဲ့နေရာတွေကိုမိသားတပ်ဖွဲ့ဝင်တွေနဲ့ချက်ချီနီစေတနာလှုပ်အားရှင်တွေပူးပေါင်းပြီးအများပြည်သူတွေကိုကုညီကယ်ဆယ်ရေးလုပ်ငန်းတွေအချိန်နဲ့တပြေးညီဆောင်ရွက်ပေးခဲ့တယ်လို့သိရပါဗျ။